နောက်ထပ်သီဆိုရှင်ပြိုင်မဲ့သူကတော့ရန်ကင်းသူလေမဲ့ရင်ရင်သူပဲဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါဒီဆိုပြိုင်မွေးကညီမရဲ့အိမ်မဲဖြစ်တယ်လို့သမီးလေးရဲ့အနာဂတ်လို့ပြောရင်လည်းမမားပါဘူးဒါကြောင့်လေသူများရဲ့တန်းနှစ်ဆပို့ပြီးစူးစမ်းရပါတယ်ဆရာတို့သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေဆိုလည်းအပြည့်အဝအမှတ်ယူပါပါတယ်ဘာဖြစ်လို့လဲဆိုတော့သူများရဲ့အတွက်ကိုကသမီးလေးပေါ်တာဝန်ပိုကြီးပါတယ်ကဲ၍ဒီစုငွေ3300ဆိုတာကတာမန်လူရန်စားတယောက်အနေနဲ့တော့ပြည့်စုံလုံးလုပ်တဲ့မူပမာဏပါဒီဝင်းနာစု3300ရခဲ့မယ်ဆိုတဲ့အတွင်းနဲ့ငါသမီးလေးရဲ့အနာဂတ်ကိုပိုပြီးလှပစေထားနိုင်မယ်တွေးမျိုးတွေးမိပါတယ်နေထိုင်မကောင်းရင်တော့ကျမကမနားနိုင်ပါဘူးမနားလိုက်ရင်ကျမအာကိုနေမိသားစုနဲ့သမီးလေးရဲ့အနာဂတ်ကိုလိုအားကုန်မှာဆိုလို့ဒါကြောင့်မလို့ပြည်သက်တည်းရဲ့အမှတ်ကလည်း40ရာခိုင်နှုန်းအရေးကြီးနေတာဖြစ်တဲ့အတွက်အဆုံးဆုံးစ조사အထောက်ထားပါတယ်ဒီတစ်ဆင့်မှာလည်းဆရာခက်ခဲတဲ့တခြင်းတွေကိုစိုးလေးလေးနှိအရေးချင်းတွေတက်လေလေလေဆိုတဲ့အတွက်တေးမင်းစောရေးဆက်ထားတဲ့မားနဲ့မောင်တခြင်းကိုအကောင်းဆုံးစ조사တည်ဆောက်ထားပါတယ်အားလုံးဝင်းအားပေးကြပါအောင်အားလုံးလည်းချစ်ပါတယ်သားကြအပြင်းနဲ့တီချိုရှင်ပြန်ဟောနော်အတန်လေးကကြည်ပြီးတော့ရင်ထဲကိုတော်တော်ထိတယ်ဆိုတော့မနဲ့မောင်ဆိုတော့မနဲ့မောင်အဲ့လိုဇလန်းနေပါတယ်များဟဲမြေတွေဝဲနေရလားဇလန်းနေပါတယ်အမှတ်တရတွေပါတယ်များရှိခဲ့သေးလားအတိတ်ကပုံရိပ်ကိုပြန်မြင်အောင်သွားလို့ပါကဲပါတချင်းလေးရဖီတချင်းလေးဆိုတော့ performance ကိုငိမ့်ငိမ့်လေးပဲလုပ်သွားတာပေါ့နော်အမမျက်လုံးမှာတော့အပိုလိုတိတ်မရှိပါဘူးကွက်တီလောက်ဖြစ်ပါတယ်ဒါပေမဲ့ performance တိုင်းတယောက်အနေနဲ့တော့ညော့တယ်ကဲပါတကယ်လို့များနောက်တစ်ဆင့်ထက်တက်ရမယ်ဆိုရင်အစွမ်းလေးတွေအမအောင်ပြပေးပါအောင်နော်ဟုတ်ကဲ့ပါမားနဲ့မောင်တချင်းလေးကိုတချင်းတိုက်စင်တော့ကလည်းယင်းထဲကခံစားချက်လေးနဲ့အပြည့်ဆိုတယ်အခုလည်းယင်းထဲကနေပြီးတော့စိုးသွားတာကိုမြင်ရတယ်နော်ကောင်းပါတယ်သိပြီးပြောစရာမရှိဘူးဝင်းသားစုကြီးပိုင်ဆိုင်နေပါစေကျေးဇူးတင်ပါတယ်ဆရာညီမလေးစိတ်မလောပါနဲ့စိတ်အေးအေးလေးနဲ့ဆိုသီလားညီမလေးကယင်းထဲကအတန်နေပါတယ်အကုန်လုံးထိရနော် then wave လေးနေနော်နည်းနည်းလေးအလားလေးတွေတတိထားပေးပါထပ်ပြီးကြိုးစားပါအများကြီးထပ်ကောင်းပါပါနော်စင်ကမန်းတယောက်အနေနဲ့ကျွန်내ပြိုင်ပွဲဝင်တွေကပူစရာမိပါပဲရှိရာ
ကဲ့ပါဆရာတမီးမမိဘလည်းပူရတမီးရဲ့တမီးကိုလည်းပူရအလောက်ကလည်းကရှာဒီကြားထဲကမမရုံမြင်စီမြင်စီကန်နေရလဲလိုက်ရတချင်းလဲဆိုရအကောင်းဆုံးလုံးနိုင်ပြီဒီအခုအမှတ်ပေးကြမှာစီကန်ပိုင်းဆိုင်ရာအမှတ်အများဆုံးရရှိတဲ့အတွက်ဂုဏ်ယူပါတယ်ပရိသတ်များကရရင်သူကိုချစ်ခင်နှစ်သက်အားပေးခြင်းနဲ့ဆိုရင်တော့သူ့ရဲ့3မိနစ်စာဗီဒီယိုပိုင်းလေးကို TikTok မှာအသေးလေးတွေဇက်ဇက်ဇက် Facebook မှာ Share လေးတွေတက်တက်တက် YouTube မှာမန်လေးတွေအစမပြတ်မန်ပြီးတော့ကိုကိုတိုင်း3500ကန်တူးချင်းဖြစ်ဖို့အတွက်ကျွန်တော်တို့ဝင်းနန်းနဲ့ပြောတူနိုင်ဆိုပွဲတော်အစီအစဉ်ကိုမတူညီတဲ့ group တွေမှာညာညာ share ပြီးတော့ဝင်းရံလိုက်ကြပါစို့ခင်ဗျာ